Hi BB Family မိသားစုတွေ အားလုံး ပဲ မင်္ဂလာပါ ခင်ဗျာ ကျွန်တော်ရဲ့ Bin Boss Reaction Channel နေ ပြန်လည် ကြိုဆိုလိုက် ပါတယ် ခင်ဗျာ ဒီနေ့ August 31 ရက်နေ့ နေ့လည်ခင်း တစ်ဖက် အနေနဲ့ ပေါ့ နော် ကျွန်တော် တင်ဆက် ပေး ခြင်းတဲ့ သတင်း တွေ ကတော့ ခက်တာက ဒီနေ့ ခေတ် 21 ရာစု ကျွန်တော်တို့ မြန်မာ ပြည်သူတွေ နော် မအာဘူး ဗျာ မတုံးဘူး ဗျာ မပိမ့်ဘူး ဗျာ ဒါတွေ အားလုံး နားလေ ဒါတွေ အားလည်း စေအုပ်စု အာနာရှင် အဆက်ဆက် သူတို့ အာနာ တက်ဆိုးရှိဖို့ ရတဲ့ အမြဲတမ်း လုပ်ခဲ့တဲ့ လုံယူလုပ်စင်နေ ဖြစ်နေ အချိန်တွေ မကောင်းရင် လူမျိုးရေး ဘာသာရေး တက်ဆိုး ဟာလာ ခွဲခွဲမဲ့ ပြိပခါ တွေ ဖြစ် အောင် လုပ်မယ် ပေါ့ ဗျာ နော် ခပိုက်ဆောင် စစ်တပ်ကြီးကို အလုံးစုံပြုပြင် ပြောင်းလဲနိုင်တဲ့ အနေထားတွေ ရောက်အောင် လက်နက်ချအလံဖြူထောင်ဖို့ ကျွန်တော်အခု ဒီနေ့ကနေ နောက်ဆုံးအကြိမ် တိုက်တွန်းလိုက်ပါတယ် ပြည်လျောင်ဖြည့်ရှင်းပြီးမှ အကျော်လို့ဖို့အတွက် ကြိုးစားထားတာတွေ ရှိပါတယ် ဒါကလည်း ဖြည့်ရှင်းနိုင်မဲ့ အနေထားတွေ ပါ လာရှိုးကိုတင်ပိုက်ပြီးတဲ့အချိန်မှာ ဘယ်လိုခံစားရတယ်လဲ ဆိုတာထက် ကျွန်တော်တို့ကြတော့ စစ်ပြည်မှတ်တစ်ခုကို စစ်ဆင်ရေးလုပ်တော့မယ် စီမံချက်ဆွဲပြီးကြတဲ့က ဒီဟာကိုနိုင်ဖို့အတွက် Okay, ကျွန်တော် promotion video တပုတ်အနေနဲ့ပေါ့နော် ဘိုးချုပ်ထွန်းမြင့်နိုင်တဲ့ AR တွေနဲ့ interview ထားတဲ့ video လေးကျွန်တော်တစ်ချက်လောက်သွားကြည့်လိုက်အောင်နော် video အရှိကိုကြည့်ချင်နေဆိုရင်နော် AR တွေမှာ သွားကြည့်လို့ရပါတယ် ဒီမှာတော့ကျွန်တော်ကြိုက်တဲ့အပိုင်းလေးကိုပဲကျွန်တော် highlight ပြပေးချင်တာဖြစ်ပါတယ်နော် အဲ့တော့ တရုတ်ရဲ့ချိန်ချောက်မှုတွေ တရုတ်ရဲ့ဒီပြောဆိုမှုတွေက ဒီ AA အတွက်ကဘယ်လိုမျိုးအကျိုးဆက်တွေရှိလဲဆိုတာကိုဖြေထားတဲ့ဟာလေးတစ်ချက်လောက်ကြည့်လိုက်အောင်နော် ဖိုင်နယ်နဲ့တကိုင်အဖွဲ့တွေပေါ်မှာ တရုတ်အနေနဲ့ပို့ပြီးဖိအားပေးမှုတွေရှိလာမယ်ဆိုတဲ့သတင်းတွေထွက်လာခဲ့တာဖြစ်ပါတယ် ဒါနဲ့ပတ်သက်ပြီးတော့ AA ပေါ်မှာရော တရုတ်အနေနဲ့ဖိအားပေးမှုတွေရှိနေလားဆိုတာလေးကျွန်တော်တို့ကြွက်ပြလို့ရမယ်ဖိအားပေးမှုလို့တော့ကျွန်တော်တို့ကဒါရိုက်ကြီးမပြောလို့ပါဘူးဒါကတော့သူ့ရဲ့နိုင်ငံရေးမူဝါဒသူ့ရဲ့အကျိုးစီးပွားနဲ့အကျိုးပြုတဲ့မူတွေကိုသူကပြထမ်းပါပဲကျွန်တော်တို့ကလည်းပဲကျွန်တော်တို့တိုင်းပြည်အတွက်ကျွန်တော်တို့ပြည်သူတွေအတွက်လှုပ်တင်လှုပ်ထိုက်တဲ့ဟာကိုတစ်ဖက်နိုင်ငံတွေရဲ့အကျိုးစီးပွားနဲ
ီပေါ်နဲ့ပဋိပက္ခမဖြစ်အောင်ထိတ်တိုက်ပင်းမှုတွေကိုရှောင်ရှားပြီးမှတော့ကိုယ့်ပြည်သူတွေအတွက်လှုပ်တင်တဲ့ဟာတွေကိုနီးလန်းနေရှာပြီးမှဆက်လက်လှုပ်ဆောင်နေရပါဟိုဟန်ချက်ညီအောင်ကျွန်တော်တို့အလုပ်လုပ်ကင်နေစေဖြစ်ပါတယ်နေရာတစ်ခုမှာရင်းနှီးမြှုပ်နှံမှုလုပ်ပြီးဆိုရင်သူရဲ့ရင်းနှီးမြှုပ်နှံမှုနဲ့လူဒါ personal security တွေပေါ့အဲ့ဒါတွေကိုသူကစိတ်ပူမှာပဲသူရဲ့လိုအပ်ချက်ကိုကိုကတိနေပြီဆိုရင်သူနဲ့ဆက်ဆံမဲ့အချိန်မှာကိုလုတ်ပေးနိုင်တာကိုလုတ်ပေးတာကဒါကောင်းမွန်တဲ့မဟာဗျူဟာမြောက်တဲ့လှုပ်ဆောင်ချက်လို့ကျွန်တော်မြင်ပါတယ်တကယ်လို့ကျွန်တော်တို့ကသူရဲ့လိုအပ်ချက်ကိုမကူညီပေးဘဲနဲ့ကိုရဲ့ပြိုင်ဖက်ကအတ္တဟာကိုဖြစ်စီပေးတယ်ဆိုရင်ကိုရဲ့ပြိုင်ဖက်ကသူ့ဖက်ကိုရောက်သွားမယ်ဒါကြောင့်ကိုရဲ့ဒီဥမာရခိုင်ပြည်မှာရှိတဲ့သူရဲ့ access တွေရောဒီအလုပ်သမားတွေကိုရောပညာရှင်တွေကိုပါကျွန်တော်တို့ကလုံခြုံရေးပေါ့ security guarantor ဖြစ်နေရက်တည်နိုင်တယ်ဆိုရင်ကိုယ့်ရဲ့ဂုံတိတ်ဟာလည်းဟုတ်တယ်ဆက်ဆံရေးအပိုင်းမှာလည်းတဆင့်မြင့်သွားမယ်ကျွန်တော်တို့ကအဲ့လိုမြင်ပါတယ်တစ်ချိန်လုံးကကြတော့ဒီစစ်တပ်ကပို့ပြီးမှအစားအစာအရာကိုထိန်းချုပ်တဲ့ကာလမှာသူဘယ်နိုင်ငံနဲ့ဘာသဘောတူညီချက်လုပ်တယ်လဲငွေကဘလောက်အိတ်ထဲဝင်သွားတယ်လဲပြည်သူတွေစီကမြေတွေကိုဘလောက်တင်သွားတယ်လဲရော်ကြီးကဘလောက်ပေးလဲဆိုတာကိုကျွန်တော်တို့ကဒါ transparency လည်းမရှိဘူးကန်စားပိုင်ခွင့်လည်းမရှိခဲ့ဘူးအဲ့ဒီအချိန်မှာကြတော့ပြည်သူတွေကကြိုးကြောင်းစီလျော်တဲ့တုံ့ပြန်မှုထက်ဒါညင်းပယ်ခြင်းကိုပဲရွေးချယ်ခဲ့ကြတယ်အဲ့လိုမျိုးမျက်စိမိတ်ပြီးညင်းလေလေတစ်ဖက်လူတွေအာသာချက်ဖြစ်လေဆိုတဲ့အနေအထားမှာကျွန်တော်တို့ကဒီဟာတွေကိုခွဲခြမ်းစိတ်ဖြာပြီးမှကိုယ့်ဖက်ကဘလို့တုံ့ပြန်ရင်ပို့ပြီးမှအာသာချက်ရှိတယ်လေဆိုတဲ့ပုံစံမျိုးကိုတည်တည်ချာချာဆန်းစစ်လေ့လာပြီးမှဒါမူဝါဒတွေကိုချမှတ်ပြီးငါတို့လည်းသူတို့လိုမျိုးလုပ်ပေးနိုင်တယ်သူတို့ကတော့ပြည်သူတွေလက်မခံထားတဲ့လူမျိုးလို့အမြဲတမ်းအငင်းပွားစရာတွေရှိမယ်ငါတို့ကတော့ငါတို့ပြည်သူတွေနဲ့တသားတည်းရက်တည်ပြီးမှဒီကိစ္စတွေကိုပူပေါင်းဆောင်ရွက်လို့ရတယ်ဆိုတဲ့နေရာမျိုးပေါ့နော်ကျွန်တော်တို့ဘက်ကလည်းဒါရှိတယ်ဆိုတော့ present လုပ်လို့ရတာပေါ့အဲဒီလိုမျိုးပါပါဝင်တယ်ဆိုတာကတော့မြေပြင်မှာပါဝင်တဲ့ပုံစံရှိမယ်အချိန်ကြိုက်လှုပ်ရှားတဲ့အချိန်မှာကိုယ်ယူထားတဲ့အခန့်ကဏ္ဍအလိုက်ဟိုလှုပ်ဆောင်တော့တဲ့အနေထားတွေလည်းရှိမယ်တခါတလေကျွန်တော်တို့ဒီအစောပိုင်းကာလတွေမှာဆိုရင်အတူတကွဒီတိုက်ပွဲတပွဲထဲမှာသုံးဖွဲလုံးပါပြီးမှတိုက်ခဲ့တာရှိတယ်။နောက်ပိုင်းဆိုရင်သူ့ခွင်နဲ့သူ့တတ်မှတ်ပြီးမှတိုက်တဲ့ဟာရှိတယ်။နောက်ပိုင်းဆိုရင်သူ့ဒေသနဲ့သူ့ဖွဲပြီးမှပို့ပြီးကျေပြန့်တဲ့မဟာဗျူဟာကိုတယောက်နဲ့တယောက်ပြောင်းလှုပ်ဆောင်တော့တဲ့ပုံစံမျိုးသူ့မှာအဆင့်ဆင့်ဒီရှိပါတယ်။ဒါကြောင့်ကျွန်တော်တို့ဒီညီနောင်သုံးဖွဲအနေနဲ့ကတော့အလုံးလုံးတဲ့အချိန်မှာ
အဘေရတာမှာဘေအဖွဲ့ကပဲလှုပ်လှုပ်ဟန်ချက်ညီညီနဲ့အဲသူ့တွင်နဲ့သူဆိုတဲ့အဲဟာတွေရှိပါတယ်ဒါကတော့ကျွန်တော်စီအေကပြောနိုင်တဲ့အတိုင်းတာအဲ့ဒီဟာမျိုးတော့မဟုတ်ပါဘူးကျွန်တော်တို့ကသူ့ရဲ့ data line တစ်ဖက်မှာရှိတဲ့အာသာ channel တစ်ဖက်မှာရှိတဲ့စင်ခေါ်မှုတွေကမတူပါဘူးကျွန်တော်တို့သုံးဖွဲ့စပြီးမှပေါင်းစည်းကြတဲ့ကတယောက်ရဲ့အာသာ channel တယောက်ရဲ့အားနည်းချက်မတူဘူးဒါကြောင့်လည်းပေါင်းဖြစ်တာဖြစ်တယ်အဲဒါကြောင့်တယောက်ရဲ့အားနည်းချက်ကိုတယောက်ကဖေးမကူညီပြီးမှအခုချိန်ထိအဲဟန်ချက်ညီအောင်ကျွန်တော်တို့အလုပ်လုပ်နိုင်နေစေဖြစ်ပါတယ်ဒီကြားထဲမှာဟိုချမ်းမြောက်ဒေသမှာအဖွဲ့အစည်းနဲ့လူမျိုးစုဆိုင်ရာနေနမိတ်ကိစ္စတွေကတော့အနေအချင်းရှိတာပေါ့ဒါပေမဲ့ဒီကိစ္စတွေကိုလည်းပဲကျွန်တော်တို့ကပြေလည်အောင်ဖြေရှင်းပြီးမှကြော်လို့ဖို့အတွက်ကြိုးစားထားတာတွေရှိပါတယ်ဒါကလည်းဖြေရှင်းနိုင်မဲ့အနေအထားတွေပါလာရှိုးကိုတိမ့်ပိုက်ပြီးတဲ့ချိန်မှာဘယ်လိုခံစားရသလဲဆိုတာထက်ကျွန်တော်တို့ကြတော့အေးစစ်ပြစ်မှတ်တစ်ခုကိုစစ်ဆင်ရေးလုပ်တော့မယ်စီမံချက်ဆွဲပြီးကြတဲ့ကဒီဟာကိုနိုင်ဖို့အတွက်တကယ်တန်တိတ်ထန်အရရောပြင်ဆင်မှုအရရောလှုပ်ဆောင်ထားပြီးသားဖြစ်ပါတယ်နာကြောင့်ဟိုနိုင်တိမ့်ပိုက်လို့ရပြီးတဲ့ချိန်မှာကြတော့ဒါကျေနပ်မှုတွေတော့အများကြီးဖြစ်တာပေါ့ဒီထက်ပိုပြီးမှဟိုစိတ်ဝင်စားစရာတွေးရှိမှုတွေလည်းရှိပါတယ်အဲတကယ်ကကျွန်တော်တို့ဒီထက်အများကြီးခက်ခဲမယ်လို့ထင်ထားခဲ့တာအာသူတို့ဒီ1027အပြည့်ရက်ထားတဲ့အချိန်နဲ့ဒီကြားထဲမှာအနည်းပညာအရရောဖွဲ့စည်းပုံရပါပြင်ဆင်မှုတွေအများကြီးလှုပ်ထားမယ်အရင်ခက်ခဲမယ်လို့ထင်ထားတာပေါ့ဒါပေမဲ့တကယ်ကြတော့သူလှုပ်တော့လှုပ်ခဲ့တော့သူတို့ရဲ့ဒီ moral အပိုင်းမှာတော်တော်လေးပြောညံ့တာတွေကိုကျွန်တော်တို့တွေ့ရတယ်အဲဒါကအရေးကြီးဆုံးသူတို့ရဲ့အားပြော့ဆုံးအပိုင်းလို့ကျွန်တော်တို့မြင်တယ်အဲကျွန်တော်ရဲ့ခံစားချက်ကိုပြောတာတဲ့ပြည်သူတွေနဲ့တော်လန်ရေးအဖွဲ့အစည်းအတီးတီးမှာလည်းပိုပြီးခိုင်မာတဲ့အောင်မြင်မှုအတွက်ယုံကြည်မှုတွေရလာခဲ့တယ်လို့တော့ကျွန်တော်မြင်ပါတယ်ဟုတ်ပြီကျွန်တော်နောက်ထပ်ပါနော်ဘိုးကြီးနေမျိုးစင်ကလည်းထပ်ပြီးတော့တုံးတက်ထားတဲ့ profile လေးရှိပါတယ်နော်တစ်ချက်တော့နောက်ထောင်ကြည့်လိုက်အောင်နော်ပြည်သူကြားထဲမှာဒီညအကြမ်းမှုမရအောင်ဆောင်ရွက်မဲ့အစီအစဉ်တွေပါဆိုတော့ကျွန်တော်ပြောချင်တာအခုဒီပုံရိပ်ကလေးပါအခုကျွန်တော်ရိုက်ပြထားတဲ့အစစ်စစ်ချုံးတက်ကနေတင်းစီရမိတဲ့စကားပြောဆက်တစ်လုံးနဲ့ပတ်သက်လို့ပြောပြချင်တာပါအခုဒီမှာတွေ့ရပါလိမ့်မယ်သူ့ရဲ့ဒီမှာတစိမ့်တက်ထားတာတွေ့ပါလိမ့်မယ် MAH 2017ဆိုပြီးတော့ V ဆိုပြီးတော့တက်ထားတာတွေ့ပါလိမ့်မယ်ဒီမှာကျမကျွန်တော်နည်းနည်းလေးဝါနေလို့ခွလို့ MAH 2017ဒါစစ်တပ်ကလူတွေတိပါတယ်ဆိုတော့မင်းအွန်လိုင်းဟာသူ့ရဲ့တကူတဖို့တအားနာအတွက်စစ်တပ်ကိုကပိုက်ဆောင်သုံးချတယ်ဆိုတာအခု icon ဆက်သွယ်ရေးဆက်ဒီမှာအစဒီ model number ကို MAH မင်းအွန်လိုင်း2017ဆိုပြီးတတ်ထားတာတွေ့ရပါလိမ့်မယ်ဒါစစ်တပ်ထဲမှာသုံးရမယ်ဆက်သွယ်ရေးဆက်တိုင်းမှာသူ့နာမည်ပါတဲ့ဒစိတ်ကိုတင်သွင်းတက်စင်တာခင်မီစစ်တပ်တပ်ရဲ့ဆောင်ရွက်ချက်မဟုတ်ပါဘူးလူတကိုတဖို့အာဏာတိဆောက်ဖို့အတွက်ရည်ရွယ်ချက်ရှိတယ်ဆိုတာကို2017ကလေးကသူတို့ပြသထားတာဖြစ်ပါတယ်ပြီးတော့ကျွန်တော်တို့2017 2012လောက်ကလေးကအတွင်းသတင်းကျွန်တော်ကြားသိရတယ်ဆိုတဲ့အကြောင်းကျွန်တော်အဲ့ဒီကာလတော့လည်း post တွေရေးခဲ့မှုပါတယ်ဒါလဲဆိုတော့မင်းအွန်လိုင်းဟုစုဟာ2010နဲ့2015ကိုသူတို့ရဲ့ဒစိတပိုင်းနော်တင်းစိန်ရဲ့ဒီမိုကရေစီအဖွဲ့တွေရဲ့ဒစိတပိုင်းသူတို့အုပ်ချုပ်မယ်2015နဲ့2020ကိုဒေါ်ဆန်းစုကြည်ကိုယာယီအချိန်ကြီးစောင့်ကြည့်ပြီးတော့ပေးပြီးအုပ်ချုပ်ကြည့်မယ်ဒီကြားကာလထဲမှာဆန်ရှင်တွေရော့ကျသွားအောင်နဲ့စစ်တပ်ရဲ့အာဏာစစ်တပ်ရဲ့အင်အားကိုခိုင်မာအောင်စနစ်တကျတည်ဆောက်မယ်2015နဲ့20ကြားကို2015နဲ့20ကြားမှာတော့မှရသလောက်ဖြတ်မောင်းအနောက်ရှေ့တွေလုပ်ပြီးတော့ဒီမိုကရေစီအစိုးရကိုပြုတ်ကျအောင်သူတို့ကြိုးစားမယ်တကယ်ပြီးပြုတ်ကျအောင်ကြိုးစားခဲ့လို့မရခဲ့ဘူး2020မှာဒီမိုကရေစီအစိုးရပဲဆက်ပြီးရွေးကောက်တင်မြောက်ခံရမယ်ဆိုရင်အာဏာပြန်သိမ်းမယ်ဒီတည်းက2008ဖွဲ့စည်းပုံမှာပါပြီးသားပြဋ္ဌာန်းလိုက်ပြတချို့ချက်လက်တွေက2020 21အာဏာသိမ်းဖို့မှာအသုံးချဖို့ဆိုတဲ့ရည်ရချက်ရှိတယ်ဆိုတော့ကျွန်တော်တို့2000စနစ်လောက်ကလေးကကျွန်တော်တို့ကြားသိခဲ့ရပြီဖြစ်ပါတယ်အခုတော့ကျွန်တော်တို့ကြားသိခဲ့ရတဲ့အစီအစဉ်အတိုင်းဖက်စစ်အကြမ်းဖက်စစ်တပ်ဟာစနစ်တကျရေတိုရေရှည်နှစ်တူနှစ်ရှည်စီမံကိန်းနေနဲ့သူတို့ရဲ့ဖက်စစ် institution ကိုခိုင်မာကြီးကြပ်အောင်သူတို့ကအဆင့်ကဆင့်လိုက်ဆောင်ရွက်ခဲ့တာဖြစ်ပါတယ်ပြင်ဆင်နေကြတယ်စသဖြင့်သူတို့တွေပြောဆိုလာကြပြီဖြစ်ပါတယ်ဒါကြောင့်ကျွန်တော်ကဖန်ဆီးရမိတဲ့ icon တစ်ခုကိုပမာပြုတ်ပြီးတော့ဖက်စစ်တပ်ကလူတွေမင်းတို့ထမ်းဆောင်နေရတာဟာ
ပြည်သူတရားလုံးမှုကောက်ွယ်ဆောက်ရှောက်တဲ့တမတော်ရဲ့စစ်မှုထမ်းတာဝန်ကိုထမ်းဆောင်နေရတာမဟုတ်ဘူး။ဟောဒီမှာစစ်အာဏာယူမင်းအွန်လိုင်းနော်ဆက်သွယ်ရေးဆက်မှာသူ့နာမည်ကိုတတ်ထားတဲ့မင်းအွန်လိုင်းရဲ့ကပိုက်ဆောင်တပ်ဖက်စစ်အကြမ်းဖက်စနစ်ကိုကျင့်သုံးမဲ့စစ်တပ်ရဲ့အတုံးချခံကြက်တာတာတိုက်ကြက်တာတာဘဝတွေကိုရောက်နေကြတယ်ဆိုတာသိစေခြင်းလို့သုံးသက်တင်ပြတာဖြစ်တယ်အဲ့တော့စစ်တိုက်နေတာမဟုတ်ပဲကြက်တိုက်တယ်လို့တိုက်ခိုင်းနေတဲ့အောက်မှာကြက်တီတည်နေရတဲ့စစ်သားတွေနိုင်ငံသားတွေအများဆုံးယုံထွက်ပြီးတော့ဖက်စစ်ကပိုက်ဆောင်စစ်တပ်ကြီးကိုအလုံးစုံပြုပြင်တောင်းလဲနိုင်တဲ့အနေအထားတွေရောက်အောင်လက်နက်ချအလံဖြူထောင်ဖို့ကျွန်တော်အခုဒီနေရာနေနောက်ဆုံးချိန်တိုက်တွန်းလိုက်ပါတယ်ကဲဒါကဘဝင်းနေမျိုးစဉ်ပြီလို့ဖြစ်ပါတယ်နော်လက်နက်ချဖို့နောက်ဆုံးချိန်တိုက်တွန်းတဲ့ဗီဒီယိုလေးဖြစ်ပါတယ်နော်โอเคကျွန်တော်နောက်ထပ်ပါနော်ဆရာတေဇာဆိုင်ရဲ့အင်တာဗျူးအတော်လေးတစ်ချက်လောက်ကြည့်အောင်နော်ပါခဲ့တယ်သူပေါ့နော်အခုမေးခဲ့တယ်သူပါပဲစေယုစုကတော့ဗျာအခုဆိုသူတို့အခြေအနေမျိုးစုံကြက်တက်ဆိုင်လာတဲ့အခါမှာတော့နော်ဘယ်လိုခေါ်မလဲနော်သူတို့လုံးမီလောက်ပါပေါ့ဗျာနော်ဒါဝါဒမှိုင်းနေတက်နေတာပေါ့နော်ပထမတစ်ခုလုတ်ခဲ့တယ်ပါလေအမျိုးဘာသာသာသနာလူမျိုးရေးဘာသာရေးတက်ရှုသိခွဲ့တယ်ဝါဒမှိုင်းနေတိုက်တယ်တိုက်ကိုစူးစမ်းတယ်ပေါ့ဗျာနော်အခုတက်တဲ့ဆိုင်ဒီနေ့ပဲကျွန်တော်တို့မန်လေးမှာအခုပဲနေ့လေကနော်ဒီအစုံရောက်နော်ဒီဒီဘာဘာသာအစုံရောက်ဒီတချို့တော့ဒါတို့ဒီလိုကခေါ်ရသူတို့နာမည်တွေဟာ9000ကားတယ်နော်ဒီဒီစင်းတို့9000ကိုင်မှာကားတော့သူတို့တွေအခုနော်လောက်ကျန်ဆန္ဒပြပွဲတခုလုပ်နေကြသေးရဲ့ဒီနေ့နေ့လည်းပဲပေါ့နော်အဲ့တော့ဒါကမြို့ဘာသာသာသနာနှစ်သက်ရှူတွေ့ခွဲတဲ့ဟာနောက်လူမျိုးရေးသက်ရှူတွေ့ခွဲတဲ့ဟာနောက်အခုတခါခုနော်သူတို့အချင်းလေးဘလို့မှမလာတဲ့ခါမှာပါလေတရုတ်ရဲ့ proxy war ပါရပြီကွာဒါတွေကပြောချင်တာကဟိုစေယုတ်စုအနေနဲ့ပေါ့နော်ဟိုဘလို့ခေါ်မလဲကလင်စီညမ်းစင်ပေါ့ဗျာသူတို့နော်လုံးဝအချင်းလေးဗတ်ပေါင်းစုံကကျန်တက်ဆက်လာတဲ့ခါမှာလုံးမီလောက်ရတယ်ရှောက်လို့မခတ်တာကဒီနေ့ခေတ်နှစ်သက်တရာသူကျွန်တော်တို့မြမပြည်သူတွေနော်မအာဘူးဗျမတုံးဘူးဗျမပိမ့်ဘူးဗျဒါတွေအားလုံးနားလေဒါတွေကလည်းစေယုတ်စုအာနာရှင်အဆက်ဆက်သူတို့အာနာတက်ဆိုးရှိဖို့ရတယ်အများနဲ့လုတ်ခဲ့တဲ့လုံယူလုတ်စီနေဖြစ်နေအချင်းတွေမကောင်းရင်လူမျိုးရေးဘာသာရေးတက်ဆိုးဟလာခွင့်ခွင့်မင်းတည်နေပြီပြိပခါတွေဖြစ်အောင်လုပ်မယ်ပေါ့ဗျာနော်အလားတူကျွန်တော်တို့ဟလာနော်တရုတ်စံကျင်ရေးအရင်ကဆိုတော့ထိုင်းပေါ့ထိုင်းစံကျင်ရေးဆိုတာတွေနဲ့လုပ်တယ်ပေါ့ဗျာဘာဖြစ်တာဒါတွေကအာနာရှင်တွေရဲ့လုံယူလုတ်စီနေပဲဒီနေ့ကျွန်တော်တို့ပြည်သူတွေကဗျာဒါတွေနဲ့ပတ်သက်ရင်တော့ချက်ဆိုနှစ်ခွက်ကမိတောင်နေပြီးသားတွေနော်အဲ့တော့ဗာလေအခုတရုတ်ပြောချင်တာဒီအာနာရှင်စနစ်ကိုစန့်ကျင်ခဲ့တယ်ဆိုလေတော်လန်ခဲ့တယ်ဆိုလေဒီတိုင်းရင်းသားတော်လန်ရဲ့အဖွဲ့အစည်းကြီးတွေဆိုပါလေမနေ့တရီကမှပေါ်ပေါက်လာတာမဟုတ်ဘူးနှစ်ပေါင်းများစွာနှစ်60နှစ်90နှစ်40နှစ်50ကလေးကနော်ကျွန်တော်တို့ဟာဒီအာနာရှင်စနစ်ခြုံငင်းကြီးတွေကကျွန်တော်တွန်းလှန်ခဲ့ကြတယ်ဒီနေ့ကျွန်တော်တို့ပြည်သူတွေပြောရရင်ဗျာကျွန်တော်တို့ကျွန်တော်တို့အနေနဲ့အင်ပတန်ကျွန်တော်ကဂုဏ်ယူတယ်ကျွန်တော်တို့ပြည်သူຫນွေဥတော်လန်ကြီးကကျွန်တော်တို့နော်ကျွန်တော်တို့အားလုံးစီးပီးသားဖြစ်တယ်ဘယ်ပြည်ပနိုင်ငံဘယ်ပြည်ပအဖွဲ့အစည်းရဲ့နော်ကျိုးဆွဲရကနေတဲ့လက်ဝေကံသူတို့ထောက်ပံ့ကူညီလို့နော်ခကြီးရွှေ့နေတဲ့တော်လန်ကြီးမဟုတ်ဘူးဗျာအင်မတန်မုံမြတ်တယ်အင်မတန်တန့်စီကိုထူကိုထတော်လန်ကြီးကိုဒူးကိုချွန်တော်လန်ကြီးဖြစ်ဒီနေ့ကျွန်တော်တို့တော်လန်ကြီးမှာအဓိကသုံးဆွဲနေတဲ့ငွေချေးရံမုံငွေအားလုံးဒီတို့ပြည်သူလူထုရဲ့ချွေးနှဲစာကနေထောက်ပံ့ကူညီလူတန်းမှုတွေကနေလာတယ်ဗျာနိုင်ငံတကာရောက်မြန်မာပြည်သူတွေရဲ့နော်ချွေးနှဲစာကနေပြီးကျွန်တော်တို့လာတယ်ဗျာဒီထက်မုံမြတ်တဲ့တော်လန်ကြီးဘယ်မှာရှိတော့မလဲဗျာအဲ့တော့ပြောချင်တာဒီကျွန်တော်တို့ပြည်သူຫນွေဦးတော်လန်ကြီးကြီးဒီတရုတ်ရဲ့ဟဲ့လားနော်ပရောက်စီလည်းမဟုတ်တယ်လို့အမေရိကန်ရဲ့ proxy လည်းဖြစ်စရာအကြောင်းမရှိဘူးဟုတ်လားထိုင်းရဲ့အဝါလည်းဖြစ်စရာအကြောင်းမရှိဘူးအဲ့တော့ကျွန်တော်တို့အားလုံးကခုနကပြောတယ်ကျွန်တော်တို့တိုင်းပြည်ရဲ့အဓိကတကယ်စစ်မှန်တဲ့ရန်သူဖြစ်တဲ့အာဏာရှင်စနစ်ခြုံငင်းကြီးအတွက်ကျွန်တော်တို့ပြည်သူအားလုံးရဲ့ထောက်ခံပူးပေါင်းပါဝင်မှုနဲ့အတူရှေ့ဆက်ကြည့်တဲ့နေကြတာလည်းဖြစ်တယ်အလားတူခုနကပြောခဲ့တဲ့လူမျိုးရေးဘာသာရေးတက်ရှုနော်သွေးခွဲမှုတွေပေါ့ဗျာကျွန်တော်တို့အမြဲတမ်းပြောကျွန်တော်တို့တိုင်းပြည်ဆိုတာပြည်ထောင်စုနိုင်ငံတစ်ခုဖြစ်တယ်လူမျိုးပေါင်းစုံအတူငြိမ်းချမ်းစွာရှင်လွတ်နေထိုင်ခဲ့ကြအခုမှမုန်းနေပေါင်းများစွာဘာပြဿနာမှလည်းမရှိဘူးအေးပြဿနာဖြစ်တယ်သိကြတယ်အဲ့ဒါအခုစစ်အုပ်စုအာဏာရှင်တွေရဲ့နော်ခုနကပြောတက်ရှုသွေးခွဲဝါဒဖြန့်မှုတွေကြောင့်ကျွန်တော်တို့ပြည်သူလူထုကတော့အားလုံးချစ်ကြည်ရင်းနှီးစွာနေပေါင်းများစွာဒီလိုပဲနော်အေးတူပူမြတ်နော်ကျွန်တော်တို့နေခဲ့ကြတယ်ဒီတော့အားလုံးကိုတန်းတူညီတူရှိတဲ့ခုနကပြောခဲ့တဲ့ကိုပိုင်ပြဌာန်းခွင့်နဲ့ကိုပိုင်အုပ်ချုပ်ခွင့်ရှိတဲ့ Federal စနစ်နဲ့တည်ဆောက်မှလည်းဖြစ်တယ်လူများစုကလည်းလူအနည်းစုကိုပိုကြစရာအကြောင်းမရှိဘူးကျွန်တော်တို့အနေနဲ့နော်ဒါဒီအားလုံးတန်းတူညီကျွန်တော်တို့နော်သွားကြမယ်နော်ကျွန်တော်လူခွင့်ရေးနော်ဒါလူကုန်တိတ်ခါနဲ့ပြည်ပြည့်စုံတဲ့နိုင်ငံတစ်ခုကိုတည်ဆောက်ကြမှာဖြစ်တယ်ဒါကြောင့်ကျွန်တော်တို့အားလုံးဒီတက်ရှိုးသွေးခွဲမှုတွေကိုနားယောင်စရာအကြောင်းလည်းမရှိဘူးဘယ်ပြည်သူကမှနားမယောင်ပါဘူးနော်အဲ့တော့သူတို့တွေကကြိုးစားနေကြတာပေါ့ဗျအဲ့တော့ပြောချင်တာဒါတွေကတော့အားလုံးပြောရရင်မင်းသားကြီးမလုပ်ရတဲ့အဆုံးပါလေပမာကြီးကိုခုခွဲမဲ့အကြံတွေပါနော်ကျွန်တော်တို့ကကြွမနိုင်လို့ကြီးကိုမင်းနဲ့ရှိုးကိုကြိုးစားတဲ့အကြံတွေဖြစ်တယ်ကျွန်တော်တို့အနေနဲ့နော်နားယောင်စရာအကြောင်းလည်းမရှိဘူးနော်ဘာမှအကြောင်းမရှိကျွန်တော်တို့လက်ရှိသွားနေတဲ့တော်လိုင်းကြီးခီးကိုဒီအချိန်တိုင်းနော်ဒီအချိန်တက်တင်ပြီးတော့ဆက်သွားကြဖို့ဖြစ်တယ်လို့ကျွန်တော်အနေနဲ့တင်ပြလိုပါတယ်ခင်ဗျ။ဒါကတော့ဆရာတီဇာဆိုင်ရဲ့အင်တာဗျူးလေးဖြစ်ပါတယ်နော်။အဲ့တော့မန်လေးမှာဒီပေါက်ကိုတို့ဖွဲ့တယ်ပေါ့နော်သွေးခွဲတဲ့ကိစ္စကြီးလဲတကယ်တော့မအောင်မအောင်နော်အဲ့တော့သူတို့9000စားတွေဒီမန်လေးနေသားတွေမဟုတ်တဲ့တခြားနေရာလူတွေ9000ပေးပြီးမှခိုင်းတဲ့ဖွဲ့တယ်ပေါ့နော်။ဟုတ်ပြီကျွန်တော်နောက်ထပ်ပါတော့အဲ့အကြောင်းနဲ့ပတ်သက်ပြီးထပ်ပြောထားတဲ့ကိုစီရဲ့ဗျူတစ်ချက်လောက်ကြည့်ကြအောင်နော်။အဲ့တော့နော်စကန်တိန်တဲ့အချိန်မှာစစ်ဘုတ်ကျုပ်တွေရဲ့အဆောင်တွေကထွက်လာတဲ့အရက်ပလင်းတွေပဲဖြစ်တယ်နော်။ဒစိုက်တွေကတော့အားလုံးမြင်တဲ့အတိုင်းပဲတာမန်လူတွေအဖို့မြင်တော့ဒီလိုတင်ပြီးတင်ခဲ့ပြီးသွားပြီနော်။အခုစမ်းပါဦးစစ်ဘုတ်ကျုပ်အတိုင်းဝိုင်းနဲ့ပတ်သက်လို့
စစ်ဘုတ်ချုပ်တွေကအရက်အကောင်းစားဝိုင်းအကောင်းစားတွေနဲ့ဒီလိုမျိုးတိုင်းပြည်ဗန်နာနဲ့သူတို့စီးတဲ့ခန်းနေတဲ့အချိန်မှာစစ်ဘုတ်ချုပ်တွေရဲ့မိမတွေအသားသမီးတွေကရှော့ပင်ထွက်လာတော့အနည်းဆုံးစင်ကာပူတော့နော်ဒူဘိုင်းတော့တွားပြီးတော့တုံးဖြုံနေတာကပတ်တယံ30နာရီတစ်လုံး30နော်တိမ်မနေရခဏတန်ရန်တိမ်မနေရဆိုတဲ့အတန်းစားတွေကမင်းအောင်နိုင်စောက်ဘူးတော့မကြည့်ပါနဲ့ရုပ်နဲ့မတန်မရမင်းအောင်နိုင်ဝစ်ထားတဲ့အီကုတ်အင်ကြီးတွေနော်လက်ကနာကြီးတွေဖနက်တွေကသူမရကျူကျူလက်ဖာခံပြီးရတဲ့ငွေတွေလားတိုင်းပြည်ဗန်နာငွေတွေလားမင်းအောင်နိုင်ရဲ့လက်ကအဲ့လိုကမျိုးရနိုင်တာနောက်တစ်ခုရှိတာမင်းအောင်နိုင်ဒီရိုးသားကြိုးစားကြိုးတားပြီးဟိုရိုးသားကြိုးစားပြီးတော့ပထမတည်းကငွေကြီးချမ်းသာတဲ့မိသားစုကပေါက်ွားလာတာလားဒါမှမဟုတ်မင်းအောင်နိုင်လက်ထက်မှာကိုမချွာလာတာချောင်းဝင်ဝင်ရှိလားဆွဆွဲလာမဟုတ်ဘူးနော်အဲ့ဒါတွေကိုတစ်ခုချင်းစီနှိုင်းချိန်ကြည့်လိုက်ပါအဲ့ဒါအဖေကရှင်းသွားလိုက်မယ်အဲ့တော့သူကလက်ထက်ကွာသူဒီမင်းအောင်နိုင်ဒီမိမဘိုးဘွားလက်ထက်ကအခုလိုမျိုးတုံးဖြုံနိုင်တဲ့ကျော်ဝချမ်းသာလာတဲ့လူတွေတယောက်လည်းမဟုတ်ဘူးနော်သူလူရယ်တော့လူဘွားတွေရောက်လာပြီးတဲ့ကဘာစီးဘွားရင်တရားဝင်မှလည်းပြုလုပ်ထားတာမရှိဘူးနော်အဲ့တော့ရှင်းချင်းလေးအဲ့တော့သူချမ်းသာကျော်ဝလာမှုဒီဘယ်ကလဲဟုတ်တယ်မလားဒါကစစ်ဖို့ချုပ်တိုင်းမှဖြစ်တာနော်ကချင်ပြည်နယ်တိုင်းမှုကိုတခါဖမ်းလိုက်တာနော်သူတို့အချင်းချင်းအစာမကြေဖမ်းပြီးတော့တိန်းလိုက်တာရွှေပိတ်တာချင်း200တိန်းစင်းပြီတိန်းစင်းလို့ရတာပဲရွှေတော့ဟိုကြီးတွေခဲတွေမဟုတ်ဘူးနော်ပိတ်တာချင်း200ကျဆက်တယ်နော်အဲ့တော့ဒီဝိုင်နောက်ကစကားထဲအောင်ထည့်ပြောစရာအကြောင်းမရှိဘူးနော်အဲ့တော့စစ်တပ်ထဲမှာဒါကစစ်ဖို့ချုပ်ပြီးရဲ့ဘောကဒါကြောင့်မလို့ဒီတိုင်းပြည်ကိုမတိလို့ရှိရင်သူတို့ဘိုးဘွားလက်ထက်ကပေးထားတဲ့အမွေလိုမျိုးတဘောထားပြီးတော့သူတို့အုပ်ချုပ်တာကိုခံမှသူတို့လက်ထက်မှနေမှသူတို့ပြောတဲ့အမိတ်အတန်းဟာဥပဒေဆိုတဲ့ဟာမျိုးတလိမ့်ဆန်ဝါဒတွတ်တွင်းနေကြတာဒါကိုအောက်ခြေကဘူးမတိဘာမတိစစ်သားတွေကငါတို့ကစစ်သားတွေအမိတ်ပင်းတိုက်ခတ်ပါလေဆိုတဲ့ခက်ညံ့ညံ့ပညာမဲ့ဇကားတွေနဲ့တာယာပြီးတော့အပေါ်ကအယိုးအင်းလေးချကြွေးရရင်ဘရိတ်ဝက်ဘရိတ်ဝက်လောက်တာပြတ်တန်းသားတဲ့လာကအခွင့်ဒူးကန်ဒီအကျိုးခံစားပွင့်နေတော့မှအပြည့်ဝမရနော်ရင်နာဖို့ဘယ်တော့ကောင်းလဲစဉ်းစားကြည့်အဲ့ဒီချိန်ပုံရိပ်တွေရှိတဲ့ဗီဒီယိုဖိုင်တွေရှိတဲ့အကုန်မှတ်တမ်းတွေရှိသေးတယ်မတော့တည်သူကအရင်ခေါ်ခဲ့တာမဟုတ်ဘူးအခုအချိန်ကျမှဘာစကလုံးရှိပါလဲအခုမင်းတို့တုံးနေတဲ့စကလုံးဒီဒေတာတိုက်ပွဲတွေမဖြစ်အောင်တိုက်ပွဲဖြစ်လို့ရှိရင်တည်သူတွေဒုက္ခရောက်လို့အမလေးတည်သူတွေကိုစေတနာရှိလိုက်တာစောက်ကြိုးနဲ့ယေရှုရှင်ဟမ်မင်းတို့အာနာတိန်ကသာအဲ့ဒီအတွေးကိုတွေးလေမတော့တလို့အာနာတိန်တို့ပြည်သူကမခံနိုင်တော့ပြန်စူပူအောင်ကြွတ်မယ်ဆိုတိုင်းပြည်ဟာစူပူအောင်ကြွတ်မှုတဲ့အောက်ထဲကိုရောက်ပြီးတော့တိုင်းပြည်နှင်မောမယ်တိုင်းပြည်ပြစ်သိမယ်အဲ့ဒါလို့လူလိုအရင်တွေးကြလေအခုမန္တလေးမှာပါလဲစံနှပ်ပြတယ်ငါတို့စားကရုံးเนาะအရေးချုံတင်ငန်းပတ်တွေနဲ့ငါတို့စားရတဲ့ရုပ်တွေကိုကြည့်ပါစံနှပ်ပြတဲ့ရုပ်တွေကြည့်ပါအာနာတိန်ဒီလာစားစံနှပ်ပြတဲ့ပုံတံတွေနဲ့အခုစံနှပ်ပြတဲ့ပုံတံတွေမင်းတို့ကမင်းတို့ညီအောင်နဲ့ရှက်တိုင်းလဲနေလို့ရတယ်ဟမ်အာနာတိန်ပြီးတော့စံနှပ်ပြတဲ့ထဲမှာဆရာဝန်တွေเนาะအင်ဂျင်နီယာတွေကျောင်းဆရာဆရာမတွေကျောင်းဆရာဆရာမတွေတော့လက်ပြတ်ကြိုးတုပ်ပြီးတော့နွားလိုမျိုးခေါ်ရတာအဲ့အဲ့ဒီပုံရင်အဲ့ဒီဥပဒေရုပ်တွေနဲ့အခုမန္တလေးမှာစစ်မလာပါလို့ဆိုတော့ဟာပေါ့တို့ဟမ်မန္တလေးဇာတိဓာတ်တွေလားအဲ့ဒီရုပ်အဲ့ဒီမျက်ခွက်တွေလားပေါ့ဖက်ကယူဇော်ဒီတွေကိုခေါ်လာပြီးတော့မန္တလေးပေါ်တက်ပြီးစစ်မလာပါနဲ့ပဋိမန္တလေးဒေသခံတွေအပဲစစ်ကိုမလာဟုတ်တယ်စစ်ကတော့စစ်ဖြစ်မှာဘယ်ဒေတာပြည်သူဖြစ်ဖြစ်ဘယ်လိုလာဘူးလေတော်လန်းနေတဲ့ကျင်းချင်းပေါ်ရင် PDF လုံနေတဲ့ပြည်သူတွေလည်းစစ်ဖြစ်မှာကိုမလိုလားကြဘူးမလုံလန်းနဲ့လို့မလုံပါနဲ့ပြည်သူစံနာပြည်သူအာနာပြည်သူကိုပြန်ပေးပါလို့ပြောခဲ့တယ်။အဲ့ဒီအချိန်ကတည်းကမင်းတို့တွေလူစကားကိုနားလည်ခဲ့မယ်ဆိုရင်အခုလိုပွဲမျိုးတွေဖြစ်လာပြန်အကြောင်းမရှိဘူး။ထေချာပါတော့နော်။အားထောက်မယ်ဆိုရင်မြန်မာပြည်ဟာလုံးဝအုတ်တုံတသက်လုံးစစ်မလာတဲ့နိုင်ငံဖြစ်သွားလိမ့်မယ်။အဲ့လိုမဟုတ်ဘဲနဲ့အခု PDF တွေကမန္တလေးကိုထိုးစစ်ဆင်မှာဆိုလို့စစ်ဖို့မလာနဲ့ပြောလိုက်။ကောင်းပြီမင်းတို့ပြောတဲ့စကားတိုင်းနားထောင်ပေးလိုက်မယ် PDF တွေကမြန်မာပြည်မှာစစ်ပွဲတွေနောက်ထပ်ထပ်မဖြစ်တော့ဘူးလားသိကြလားအဲ့ဒါအဖြေပဲနော်အဲ့ဒါအဖြေပဲလက်ရှိမန္တလေးကိုမလာဘူးမန္တလေးဘလူးကလာမတိုက်ဘူးဒါပေမဲ့မြန်မာပြည်မှာတသက်လုံးငြိမ်းချမ်းသွားမှာလားဒီစစ်အာဏာဘလူးတွေအုပ်ချုပ်နေတဲ့မြတ်တိုက်ပွဲတွေနေရာတိုင်းဖြစ်နေမှာပဲစိတ်ချစစ်အာဏာရှင်အုပ်ချုပ်နေတဲ့မြတ်ဘယ်တော့မှငြိမ်းချမ်းတဲ့တိုင်းပြည်ဖြစ်လို့မရဘူးအဲ့တော့စစ်ဖို့တကယ်မလာခိုင်းခြင်းလမ်းထွက်ပြီးတော့ခွေးတို့မအူကြနဲ့မင်းတို့အမက်လီကိုပြောပြည်သူအနာပြည်သူပြန်ပေးလိုက်တောင်းလိုက်တားရီလို့ပြောလိုက်အဲ့ဒါဆိုရင်အဲ့ဒီတောင်းလိုက်တာကြက်မပြစ်ကောင်းတာပြည်သူလက်ထဲကိုအနာပြန်ထက်ဒီနေ့ပြန်ထက်ဒီနေ့ငြိမ်းချမ်းစေအောင်ဟုတ်တယ်ချင်းချင်းလေးပဲနော်အခုချိန်မှထွက်ပြီးတော့အမော်နဲ့တိလာအဲ့ဒီစန္ဒပေါ်ကမင်းတို့လုံး9000သားနေ9000ရပါလား
โอเคนี่แหละคิดทะเพียอนิเนี่ยตินเสร็จไปในตะดิเนี่ยดิหลอกไปဖြစ်ไปเนาะสาซุ้งจิเปตุยောက်สไตล์โก2เว้เจซุติมาเลยครับเนี่ยจนเอาไอ้อตันนี้เนี่ยปะเนาะเนเนนี่บะก้าวဖြစ်ได้ด้วยอตันนี้เนเน่เปาะอ้าเปาะเลยเลยส่วนเลยอารมณ์เว้ตะเกเว้ต้อมมาเลยเนาะโอเคเราญาติจํามาเว้เนาะแต่ตะดิอ่องตะบงเนี่ยเปลี่ยนไปแล้วตุ้ยจํามาเนาะ